အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒန်နီပါကျွန်တော်ဒီနေ့တော့ဒီ new vintage နိုင်လေးနှလုံးပေါ့နော် Rolex sub notate နဲ့ဒီ Seamaster Peter Blake 2254ဒီနှလုံးကိုကျွန်တော် comparison လုပ်ပြီး review လုပ်ပေးတော့မှာဖြစ်ပါတယ်ဒီနှလုံးစလုံးကလည်းကျွန်တော်ရဲ့ favorite ထဲမှာလည်းပါလို့ဒီနှလုံးစလုံးကျွန်တော် collection ထဲကအလုံးလေးပေါ့နော်ဆိုတော့တစ်ခါလေရရင်ကျွန်တော်ဒီ Peter Blake 2254လေးကိုနိုင်ထဲမှာလည်း collection ထဲမှာလည်းနိုင်တော်တော်များကျွန်တော်ရောင်းချင်စိတ်တော့တစ်ခါလေးတိတ်မဝေးဖြစ်တော့ရောင်းချင်စိတ်တော့ပေါက်တယ်ဒါပေမဲ့လက်ပေါ်မှာတင်ပြီးတိုင်းကျွန်တော်အဲ့ဒီစိတ်ကူးကတော်တော်လေးပြန်ပြောင်းလဲသွားတယ်ပေါ့နော် collection ထဲမှာပြန်သိမ်းထားမယ်ဆိုပြီးတော့ဖြစ်သွားတယ်ဆိုတော့ကျွန်တော် question မှာတော့ဒီ new vintage နိုင်နှလုံးစလုံး1990ခုနှစ်လောက်ကနေ2008ခုနှစ်လောက်ထိထုတ်ခဲ့တဲ့နှလုံးစလုံးပဲဒီ reference တွေတော်တော်များများအဲ့ကြားမှာထုတ်ခဲ့တယ်အဲ့နှလုံးစလုံးတွေကဘယ်ဟာသူခေတ်ချိန်မှာတော့ဘယ်ကောင်ပို့ပြီးတော့ကောင်းလဲဆိုတော့ကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီ Omega 2254ကိုပြောရမယ်ဆိုရင်ဒီကောင်လေးကလည်း1998လောက်ကစထုတ်မယ်ထင်တယ်ဆိုတော့2008လောက်ထိကိုသူကထုတ်ခဲ့တယ်10နှစ်တက်တန်းလောက်production ရှိတယ်ပေါ့နော်ဆိုတော့ဒီနှစ်ခုကိုကြည့်မယ်ဆိုရင်ကျွန်တော်ဒီ Rolex sub ကတော့နည်းနည်းလေးပို့ပြီးတော့ဟို1998မှာထုတ်ခဲ့ရဆိုတော့နည်းနည်းအရှိရောက်တယ်ဒီကောင်က2006-7လောက်မှာထုတ်တဲ့အလုံးလေးပေါ့နော်ဒါပေမဲ့လည်းဒီနှလုံးစလုံးကတိတ်တော့မကွာဘူးလို့ပြောရမယ်เนาะကျွန်တော်ဒီ14060M လဲ2009-2008လောက်မှာထုတ်တဲ့ဟာအများကြီးပြောင်းလဲသွားတာမရှိဘူး movement upgrade နည်းနည်းဖြစ်သွားတယ် solid links တွေဖြစ်သွားကျန်တာအကုန်တူတူပဲဆိုတော့ရှင်းလို့ရတယ်ပြောရမှာပေါ့နော်ဆိုတော့ technically ရကြည့်မယ်ဆိုရင်တော့ Omega 2254ကဒီ Rolex sub တဲ့အများကြီးတာတယ်ပြောရမှာပေါ့နော်ဘာလို့လဲဆိုတော့bracelet အစကြည့်မယ်ဆို bracelet ကတော်တော်လေး solid ဖြစ်တယ် Rolex နဲ့တခြားစီပဲသူက solid links တွေအကုန်လုံးပဲဒီ links တုံးခုဆိုတော့ solid links အဆုံးထိပေါ့နော် clasps ကလည်း Rolex တဲ့အများကြီးတာသွားတယ်သူက milk clasps ဆိုတော့ဘေးမှာလည်း double push button ပါတယ်တော်တော်လေးကို Rolex clasp တဲ့ quality တော်တော်ကောင်းသွားတယ်လို့ပြောအောင်နှစ်ခုသလုံးကတော့ဒီ diverse extension ပါတယ်ဒါပေမဲ့နည်းနည်းပို solid ဖြစ်တဲ့ဟာကတော့ဒီ Omega 2254ကပို solid ဖြစ်တယ်ပေါ့နော် Rolex sub တွေအကုန်လုံးဒီပါအခုနောက်ဆုံး2009-2008ကထုတ်ခဲ့တဲ့ model နဲ့ရှင်းမယ်ဆိုရင်တော့ဒီနားမှာတော့ solid links တွေဖြစ်သွားပြီမဲ့လဲအကုန်လုံးကအလဲမှာ hollow links တွေပေါ့နော်ဒါပေမဲ့လည်းကျွန်တော်အားကြောင့်မလို့ဒီ1460ဒီ no date sub လေးကိုကျွန်တော်ကြိုက်တာပေါ့နော်ဒီလို a little bit vintage feeling bracelet တွေပါပေါ့ဒါတော့လူကြိုက်ပုံမှာတော့မူတည်တယ်တယောက်နဲ့အကြိုက်တော့မတူဘူးဒါပေမဲ့ကျွန်တော်အဲ့ဒါကြိုက်လို့ကျွန်တော်ဒီကလေးကိုဝယ်ဖြစ်တာအခု modern sub ကိုကျွန်တော်မဝယ်ဖြစ်တာပေါ့နော်ဆိုတော့ဒုက္ခမှာဒီ Rolex ကတုံးထားတဲ့ဟာကတော့ Omega လောက်တော့မကောင်းဘူး club ဆိုလေသူက press ဒီ metal တွေက press steels တွေပေါ့နော်သူ့ရဲ့diverse extension ဆိုလဲဒီလိုအပြားလိုက်ပဲဘာမှကြီးဟိုလိုထူးထူးကြီးကောင်းတော့တာမရှိဘူးစီကိုတွေနဲ့ပဲရှင်းလို့ရမယ်လို့ပြောအောင်ပါပေါ့နော်ဒါပေမဲ့ဒီနှလုံးမှာအဲ့ခေတ်မှာဒီ Omega တုံးထားတဲ့ quality ကတော်တော်လေးကောင်းတယ်လို့ပြောအောင်ပါဒီနှလုံးစလုံးကတော့300 meters water resistant ရှိတယ် Omega ကတော့ဒီပေါ်မှာ helium escape valve တခုပါတယ်ပေါ့နော်ဒါတော့လူတယောက်နဲ့တယောက်အကြိုက်ပေါ်မှာမူတည်တယ်ကျွန်တော်ကတော့ I have no feelings at all ကောင်းတယ်လည်းမဟုတ်ဘူးမကောင်းဘူးလည်းမဟုတ်ဘူးဒီသူ့ရဲ့ Omega မှာပါတဲ့ distinct look တခုရတယ်လို့ကျွန်တော်ထင်တယ်ပေါ့နော် positive feature လို့တော့ပြောလို့မရဘူးဒါပေမဲ့Rolex ကဒီမှာဘယ်မှာနည်းနည်းပိုတာသွားလဲဆိုတော့ brace ဒီ bezel မှာတော့နည်းနည်းလေးပိုတာတယ်လို့ခံစားရတယ်ပေါ့နော် bezel ရဲ့လောက်ရတဲ့ feeling လှည့်ရတဲ့ feeling က Omega ထက်တော်တော်လေးကိုကောင်းတယ်လို့ပြောရမယ်ဒီ Omega ကကြတော့ grip နည်းနည်းလောက်ရတာခတ်တယ်ဒါပေမဲ့ဒီလှည့်ရတဲ့ feeling က Rolex လောက်တိတ်မကောင်းဘူးပေါ့နော် bezel ကအဲ့ပေါ်မှာမှ bezel ကိုရှင်းမယ်ဆိုရင်turning action ကတော့ Rolex ကပိုကောင်းပေမဲ့ဒီမှာသုံးထား materials ကတော့ technically ပြောမယ်ဆိုရင်တော့ Omega ကပိုကောင်းတယ်ပေါ့နော် Rolex ကသူ့အပေါ်မှာသုံးထား aluminum bezel ပဲဒါလည်း aluminum bezel ပဲလို့တော့ကျွန်တော်ထင်တယ်ဒါပေမဲ့သူ့ဟာနည်းနည်းပို shiny ပိုဖြစ်ပြီးတော့
2254တချို့မှာတော့ကျွန်တော်နည်းနည်း faded ဖြစ်တာလေးတော့တွေ့တယ်ကျွန်တော်အလုံးမှာတော့ faded ဖြစ်တာမတွေ့ဘူးပေါ့နော် bezel grip ကကြတော့ခုနပြောလို့ Rolex ကပိုကောင်းတယ်ဒါကကြ scallop bezel ပုံစံမျိုးလုပ်ထားတာဆိုတော့တယောက်လူတိုင်းအကြိုက်နဲ့တယောက်နဲ့တော့တူမှာမဟုတ်ဘူးကျွန်တော်ကတော့ bezel grip ပုံစံ Rolex ကိုပိုကြိုက်တယ်ဒါပေမဲ့ case thickness နဲ့ wearability ကြတော့တမျိုးစီပေါ့နော် case thickness ကတော်တော်လေးကွာတယ်ဒီ 2254ကပိုပါတယ်တော်တော်လေးကိုလေဒီကောင်းဆိုရင် 12mm လောက်ပဲရှိမယ်ထင်တယ် Rolex thickness ကနည်းနည်းထူတယ် 13.5 ဆိုတော့ 1mm 2mm လောက်ဟိုနည်းနည်းလေးကွာမယ်ထင်တယ်ဒီ Rolex ကဝတ်ရတာဒီသူ့ရဲ့အောက်က case back ကနည်းနည်းလေးဟိုပို့ပြီးတော့ဖင်လေးထွက်နေတဲ့သဘောမျိုးပေါ့နော်လက်ပေါ်တင်လိုက်ဒီကောင်းနည်းနည်းပိုထူတယ်ဒီ 2254လက်ပေါ်တင်လိုက်တော်တော်လေးကိုပါကတ်နေတာပဲဆိုတော့အဲ့နှစ်ခုကအဲ့ဒါလေးကွာတယ်နောက်တစ်ခုကွာတာတစ်ခုကတော့ဒီနောက်ပိုင်း2003 5 6 8အဲ့လောက်မှထုတ်တဲ့ဒီ subs တွေကတော့ chronometer certified ဖြစ်သွားတယ်ကျွန်တော်အလုံးကတော့ chronometer certified မဖြစ်ဘူးအားကြောင့်မလို့ဒီမှာ2 liner လေးဖြစ်နေရပေါ့နော်ဒီ2254မှာတုံးထားတဲ့ Omega 1120ဆိုတဲ့ movement Omega caliber ဒါပေမဲ့အဲ့တုန်းက Omega in-house caliber မဖြစ်သေးဘူး Croiser မဖြစ်သေးတဲ့အတွက်ဒီကောင်လေးတွေက ETA 2894ထဲကအမြင့်ဟိုပါပေါ့ set အမြင့်ကိုတုံးထားတယ်ဆိုတော့ရှင်းမယ်ဆိုရင်တော့ Rolex က in-house ပေါ့နော်ဒါပေမဲ့နှစ်ခုစလုံးကဘယ်ဟာကောင်းတယ်မကောင်းဘူးဆိုတော့နှစ်ခုစလုံး chronometer rate chronometer standard ထဲကိုဝင်တဲ့အတွက်ကျွန်တော်အနေနဲ့ preference မရှိဘူးကောင်းတယ်လို့လည်းပြောလို့မရအောင်မကောင်းတယ်လို့လည်းပြောလို့မရအောင် case size အနေနဲ့ကတော့ Rolex ကအပေါ်ကနေကြည့်မယ်ဆိုရင်တော့နည်းနည်းလေးသေးတယ်လို့ခံစားရမယ်เนาะဒီကောင်က 40mm ဖြစ်ပေမဲ့39လောက်ပဲရှိတယ် size ကတကယ်တိုင်းမယ်ဆို bezel မှာတိုင်းမှာ 40mm ဖြစ်တာပေါ့เนาะဒီ2254ကကြာ 41mm ထင်တယ်ကျွန်တော်မှတ်မိလောက်ကဆိုတော့အပေါ်ကနေကြည့်မယ်ဆိုရင်တော့နည်းနည်းလေးရောင်လေးပိုကြီးတယ်လို့ခံစားရလိမ့်မယ်2254ဒါပေမဲ့အဲ့နှလုံးစလုံးကတော့ဝစ်လို့တော်တော်လေးကောင်းတဲ့ထဲမှာပါတယ်ကျွန်တော်တို့ 6.5 inch wrist တွေနဲ့ကတိတ်မတိတာကိုနှလုံးစလုံးဝစ်တာလေအကုန်လုံးဟိုဒီ site လောက်ပဲသွားတယ်ဒီထဲမှာနှစ်ခုသောscrew down crown size က Rolex ကနည်းနည်းလေးပိုကြီးတယ် crown action ကတော့ကျွန်တော် Rolex ကိုပိုကြိုက်တယ်ဟုတ်တော့ဒီလိုမျိုးနည်းနည်းကြီးလေးနဲ့ကျွန်တော်အချိန်တိုက်ရနည်းနည်းပိုလွယ်တယ်ပေါ့နော်ကျွန်တော်ကတော့ဒီ Rolex ကိုတမင်ကိုနည်းနည်းလေးပို့ပြီးတော့ရှေးကြတဲ့ဟာဝယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ Rolex ပေါ်မှာပါတဲ့ tritium looms ကိုလိုချင်လို့ပေါ့နော်ဒီခေတ်မှာတော့ tritium looms က glow မဖြစ်တော့ဘူးအသက်20 25တက်တန်းတခုရောက်လာတာဖြစ်တဲ့အတွက်ဟို loom state မရှိတော့ဘူးเนาะဒါပေမဲ့ဒီထဲမှာတုံးထားတဲ့ looms ကတော့ Omega C3 super luminovola မသိဒါပေမဲ့အခုချိန်ဒီကို loom ကတော်တော်လေးကောင်းသေးတယ်တညာလုံးကျွန်တော်ညအိတ်တဲ့အချိန်မှာဝတ်ထားရင်ည2နာရီ3နာရီလောက်ဆိုရင်လည်းထကြည့်ရင် looms မြင်ရတယ်ပေါ့เนาะဒီကောင်ကတော့ looms မရှိတော့ဘူးဒါပေမဲ့နောက်ထုတ်တဲ့Rolex loom ကလည်းကောင်းပါတယ် super luminous ဆိုတော့ looms အရတော့ရှင်းလို့ရတယ်ပြောရမှာပေါ့နော်ဆိုတော့ဟုတ်ပြီ Rolex နဲ့ Omega နဲ့ခုနကျွန်တော်ဗီဒီယိုအစမှာပြောခဲ့ technically specs အရပြောမယ်ဆိုရင်တော့ Omega က Rolex sub ထက်ကိုသူခေတ်သူခါမှာအများကြီးတာတယ်လို့ပြောရမယ်တုံးထားတဲ့ quality က bracelet case construction သွားတဲ့ပုံစံနည်းနည်းလေးပို့ပြီးတော့ finishing ကစRolex နည်းနည်းလေးရောင်လေးပို့တာတယ်ပြောရမယ်ဒါပေမဲ့ collectors တွေကတော့အခုချိန်မှာဒီလို Rolex ကိုဘတ်2သိန်းခွဲ3သိန်းနီးပေးဝယ်နေတဲ့အချိန်မှာဒီ2254ကတော့8000တပတ်လည်မှာဝယ်လို့ရနေသေးတယ် full set ဆိုရင်ပေါ့နော်ဆိုတော့ price ကတော့အဲ့လောက်กว่าတယ်3ဆလောက်ကိုกว่าတယ်3-4ဆလောက်กว่าတာပေါ့နော်အဲ့တော့ကိုလူတွေဘယ်ဟာရွေးဝယ်ကြမလဲပေါ့နော် Omega is better than Rolex is better than Omega brand ရကြည့်မယ်ဆိုတော့ Rolex ကအများကြီးတာသွားပြီအခုချိန်မှာ 90s မှာ 90s တုန်းကခေတ်တုန်းကဆိုရင်တော့ Rolex နဲ့ Omega neck to neck ပဲဆိုတော့
ဘယ်သူဒီပြိုင်ပွဲမှာရှေ့ရောက်နေလဲဆိုတော့အခုချိန်မှာတော့တွေ့ရတယ်ဒါပေမဲ့အဲ့ဒီခေတ်မှာဆိုရင်တော့ကျွန်တော် Omega ကိုရွေးဖြစ်လိမ့်မယ်အားလုံးပဲဒီဗီဒီယိုလေးကို enjoy ဖြစ်မယ်ထင်ပါတယ်ကျေးဇူးတင်ပါတယ်